အဲ့တော့အခုကျွန်တော်တို့ဒါမြန်မာနိုင်ငံရေးနေနဲ့ကျွန်တော်စပြီးပြောရမယ်နော်မြန်မာနိုင်ငံရေးနေနဲ့စပြီးပြောရမယ်အခုမြန်မာနိုင်ငံအတွင်းမှာဖြစ်ပျက်နေတဲ့စစ်ပွဲအမျိုးသားကဒါဒီဒါပြည်တွင်းစစ်ပဲဒါအားလုံးလည်းသိတယ်ပြည်တွင်းစစ်တကယ်ဆိုပြည်တွင်းစစ်ကြီးကဖြစ်เสียအကြောင်းကိုမရှိတာတော့မြန်မာနိုင်ငံဆိုတာဒါတဘာဝအတိုင်းရှင်တန်နေတဲ့နေရာနိုင်ငံဖြစ်တယ်เนาะတကယ်ဆိုမြန်မာနိုင်ငံဒီပြည်တွင်းစစ်ဖြစ်เสียအကြောင်းရှိလားမရှိဘူးเนาะမြန်မာနိုင်ငံပြည်တွင်းဖြစ်เสียကိုမရှိတာเนาะမြန်မာနိုင်ငံအနှံ့အဒေတာအနှံ့ကိုပတ်လိုက်3-4ရက်4ရက်5ရက်အတွင်း9ရက်အတွင်းကိုကောင်းကောင်းကျွန်တော်တို့ပတ်လို့ရတယ်เนาะအဲ့လိုမျိုးအဲ့တော့မြန်မာနိုင်ငံမှာဒါကျွန်တော်တို့ပြည်တွင်းစစ်ကြီးတာမရှိလို့ရှိရင်တိုင်းပြည်ဘယ်လောက်အေးချမ်းမလဲတိုင်းပြည်ဘယ်လောက်အထိစီးပွားဖွံ့ဖြိုးမှုတွေတိုးတက်မလဲအဲ့တော့မြန်မာနိုင်ငံရဲ့အဓိကအားနည်းချက်ကကိုယ်လူမျိုးတွေကိုပြုစုပြောထောင်မှုအင်မတန်အားနည်းတယ်နော်မြန်မာနိုင်ငံရဲ့အဓိကအားနည်းချက်ကကိုယ်လူမျိုးတွေကိုပြုစုပြောထောင်တဲ့ဘက်မှာအင်မတန်အားနည်းတယ်ကိုယ်နိုင်ငံနဲ့ပတ်သက်ပြီးတော့မှတာမိုးထားမှုကအင်မတန်အားနည်းတယ်ဒါတွေကိုအားလုံးကိုကျွန်တော်တို့ဒါပြောရတော့နော်အင်မတန်အားနေပါတယ်ဒါမျိုးဆက်တစ်ကိုယ်တိုင်မျိုးဆက်တစ်တွေကိုယ်တိုင်ဒီအကြောင်းတရားတွေကိုကျွန်တော်တို့ဒါဆိုလို့ရှိရင်သိလာကြပြီတဖြည်းဖြည်းနဲ့မြန်မာနိုင်ငံရဲ့အားနေချက်တွေကိုနော်ဘာဖြစ်လို့မျိုးဆက်တစ်တွေကမျိုးဆက်တစ်တွေကိုဒီမိုကရေစီလမ်းစဉ်ကိုမဖွင့်ပေးဘူးဆိုလို့ရှိရင်တော့မျိုးဆက်တစ်တွေကတော့မြန်မာနိုင်ငံရဲ့အားနေချက်တွေကိုဆွတ်ထုတ်တော့မှာပဲနော်အဲ့တော့မျိုးဆက်တစ်တွေကိုဖွင့်ပေးဖို့အတွက်လိုအပ်ပါတယ်နောက်မြန်မာနိုင်ငံမှာအခုဆိုလို့ရှိရင်အကြမ်းဖက်မှုကိုဒါကျူးလွန်နေကြတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်တကယ်ဗိုလ်ချုပ်အဆင့်တွေကိုယ်တိုင်ကမြန်မာနိုင်ငံမှာအကြမ်းဖက်မှုကိုကျူးလွန်လာသူတို့ကိုယ်တိုင်ကသင်ပေးတာမြန်မာနိုင်ငံမှာမျိုးဆက်တဲ့လူငယ်တွေတော်တော်များများကအကြမ်းဖက်မှုတွေကြီးပဲသူတို့တွေပဲဥဆောင်နေဒီဗိုလ်ချုပ်တွေကြီးပဲအခုမြန်မာနိုင်ငံတော်ဝန်မှာဘုံကျဲတိုက်ခိုက်နေတာ1A1AK130တိုက်လေရင်18စီဒါအကြမ်းဖက်စစ်ကောင်စီတွေဘက်ကလူတွေကပဲနော်ဒါဒီလိုမျိုးဟာတွေကိုကျူးလွန်နေတာเนาะအဲ့တော့ဒုတိယဗိုလ်မှူးကြီးရဲဦးတဲ့เนาะဒုတိယဗိုလ်မှူးကြီးဇော်မြင့်ထွန်းတဲ့เนาะဒါမြန်မာနိုင်ငံမှာကြည်ပါအောင်ဗိုလ်မှူးရဲစော်ဦးဗိုလ်မှူးခင်စော်ဗိုလ်မှူးရန်နိုင်စန်းတဲ့ဗိုလ်မှူးနေဝင်းကျော်ဗိုလ်ကြီးတိန်းစော်မြင့်ဗိုလ်ကြီးစေရမျိုးဗိုလ်ကြီးဝေရဆိုးဗိုလ်ကြီးကျော်မင်းထွန်းတဲ့เนาะနောက်ဗိုလ်ကြီးခန့်အောင်ဗိုလ်ကြီးတန်းမျိုးမင်းတဲ့เนาะဒါဗိုလ်ကြီးရှိန်ထက်အောင်နဲ့ဘူကြီးအောင်စော်မျိုးဘူကြီးဘုံတက်နိုင်ဘူကြီးဇေယျမြတ်ဘုံမှုခင်မောင်ထွန်းဘူကြီးအောင်လို့ဖြစ်ပါတယ်တဲ့အဲဒီပုဂ္ဂိုလ်တွေကဘာလဲဆိုလို့ရှိရင်မြန်မာနိုင်ငံမှာကိုပညာတက်တဲ့အရေးအချင်းနဲ့မညီညွတ်တဲ့လမ်းကြောင်းတွေနဲ့အတူပြစ်မှုတွေကိုကျူးလွန်နေပါတယ်နော်အချမ်းမစစ်ကောင်စီကရုရှားထုတ်ထားတဲ့ AK-130တိုက်လေယာဉ်တွေကိုဝယ်ယူထားပြီးတော့မှတစည်းရင်အမေရိကန်ဒေါ်လာ15တန်းစီပေါက်တယ်လို့သိရပါတယ်မြန်မာနိုင်ငံမှာ YAK-130တိုက်လေ18စီရှိတယ်လို့သိရပါတယ်ခင်ဗျာအဲ့တော့ YAK-130 130ပေါ့နော်တိုက်လေတွေကိုလက်ရှိတိုင်းဒေသတွေကိုဘုံကျဲတိုက်ခတ်တဲ့နေရာမှာအကြမ်းဖက်စစ်ကောင်စီကအသုံးပြုလက်ရှိနေပါတယ် YAK-130 တိုက်လေများကိုဒီအကြမ်းဖက်စစ်ကောင်စီမဲအောင်လိုင်းလက်ထက်မှာမှားယူရဲ2015ခုနှစ်လက်မှတ်ရေးထုတ်ခဲ့ပြီး2019ခုနှစ်မှာပထမသုံးသီးရောင်းလာပါတယ်အဲ့ဒီနောက်မှာ2020ခုနှစ်ဒီဇင်ဘာလအထိဝယ်ယူထားတဲ့ YAK-130 130 18စီရောက်ရှိကြောင်းသိရပါတယ်ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းကရင်ပြည်နယ်များကိုဘုံကျက်တက်ခဲ့တဲ့နေရာမှာ YAK-130 လင်းမောင်းဓမ္မတွေဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့နေသိမြန်မာ page တစ်ခုကရပ်ပေါင်း30ပိတ်ခံရတယ်ဘာကြောင့်ပိတ်ခံလဲသိလားဘာကြောင့်ပိတ်ခံလဲသိလားကချင်ပြည်နယ်ကိုပဲလက်နက်ကိုပြည်သူတွေအများဆုံးလှူပါဘာလုံးတဲ့ဟာကိုအများဆုံးလှူပါဆိုပြီးကျွန်တော်ပြောလိုက်တဲ့အခါမှာเนาะလက်နက်ရဲ့အမျိုးအစားကိုအတိအကျပြောလိုက်တယ်လက်နက်အမျိုးအစားကိုအတိအကျပြောလိုက်တယ်ပြီးလို့ရှိရင်အဲ့ဒီလက်နက်ရဲ့တန်ဖိုးကိုအတိအကျပြောလိုက်တယ်เนาะဈေးနှုန်းအစားပြောလိုက်တဲ့အခါကျတော့အဲ့ဒီရဲ့ live ကိုလာပြီးတော့ဒီကောင်ကြီးအကြမ်းဖက်စစ်ကောင်စီဘက်ကနေပမာ robot wine ကြွေးကြပါတယ် wine ကြွေးကြတဲ့အခါကျတော့အဲ့ဒီမှာရပ်ပေါင်း30ကြာပါတယ်အဲ့တော့မျိုးဆက်တဲ့လူငယ်တွေကမသိတာတော့ဘာမှမရှိဘူးသိတဲ့သူတွေကြီးပဲဒါပေမဲ့မြန်မာနိုင်ငံမှာကျွန်တော်တော်လိုင်းတမားတွေအားလုံးကိုအမြန်ဆုံးတော်လိုင်းပစ္စည်းတွေထောက်ပံ့ဖို့အတွက်လိုအပ်ပါတယ်တော်လိုင်းပစ္စည်းတွေလိုတယ်မြန်မာနိုင်ငံမှာအဓိကတော်လိုင်းပစ္စည်းတွေလိုတယ်လူအင်အားအရန်ကောင်းတယ်မြန်မာနိုင်ငံရဲ့အားသာချက်ကပါလေ
တော်လန်ကြမယ်ဟေးဆိုလို့ရှိရင်အိမ်တိုင်းထွက်မဲ့လူတွေပဲတော်လန်ကြမယ်ဟေးဆိုလို့ရှိရင်အိမ်တိုင်းထွက်မဲ့သူတွေပဲဒါပေမဲ့တော်လန်ရေးပစ္စည်းကမြန်မာနိုင်ငံမှာနည်းတယ်ဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှနည်းတယ်เนาะအဲ့ဒါမျိုးတွေအဲ့တော့ကျွန်တော်တို့ပြည်သူဘက်ကအင်အားပို့ပြီးတော့မှကောင်းဖို့အတွက်လိုအပ်ပါတယ်ကျွန်တော်တို့ပြည်သူလူထုဘက်ကပို့ပြီးတော့အင်အားတောက်တင်းလာဖို့အတွက်လိုအပ်ပါတယ်เนาะအဲ့တော့ကျွန်တော်ဘာအဓိကလိုနေလဲလိုအပ်တဲ့အရာကိုလိုအပ်တဲ့ပစ္စည်းကိုအရင်ဆုံးပံ့ပိုးပြီးတော့မှလုပ်ပြီးတော့အကောင့်ထဲပေါ်ကြပါเนาะအဲ့ဒါဒီအဓိကကြပါတယ်အဲ့တော့အကြမ်းမတ်စစ်ကောင်စီဒီအကြောက်ဆုံးသောလက်နက်တစ်ခုကတော့ဒီသူတို့ရဲ့ဒီတိုက်လေရင်ကိုဒါဟိုကစ်ခတ်တဲ့လက်နက်ကိုသူတို့အကြောက်ဆုံးပဲဒါသူတို့အကြောက်ဆုံးပဲအရင်ကြောက်တာသူတို့တုံနေအောင်ကြောက်တာဘာကြောက်လဲဆိုတော့ဒီအကြမ်းမတ်စစ်ကောင်စီရဲ့အာဏာချက်ကိုလည်းကျွန်တော်အဲ့ဒီ live မှာပြောထားတယ်နော်သူတို့တွေဒီညီပြင်းအနေအထားမှာဒီအင်မတန်ကိုရှုံးနေလို့ခြေချင်းခြေချောင်းအဲတက်တဲ့လမ်းကြောင်းတွေသူတို့အကြမ်းမတ်စစ်ကောင်စီဒီအင်မတန်ကြောက်ပါတယ်လမ်းပါတယ်လို့ကျွန်တော်ပြောခဲ့ပြီးပြီးအကြမ်းမတ်စစ်ကောင်စီဒီနော်ခြေလင်တက်တဲ့လမ်းကြောင်းတွေမှာအရန်ကြောက်တယ်နော်သူတို့ခြေချင်းတက်တဲ့လမ်းကြောင်းတွေမှာဆိုချင်းပြုတ်ထွက်တာတွေကများတယ်အဲ့ဒီအတွက်ကြောင့်မို့လို့ဒီဟုတ်ပါဘောဘယ်လိုပြောမလဲကျွန်တော်တို့ဒီလေချောင်းနဲ့ပတ်သက်တဲ့အားတွေသူတို့လုတ်ပြီးဆိုတော့လေချောင်းနဲ့ပတ်သက်တဲ့အားတွေအဲ့ဒီအားတွေကိုအမြန်ဆုံးလုတ်ကြပါဆိုပြီးတော့မှကျွန်တော်စော်အော်လိုက်တာအဲ့ဒါနဲ့ရပ်ပေါင်း30ကျပါတယ်အဲ့ဒါကြောင့်ရပ်ပေါင်း30ကျသွားတယ်အဲ့တော့ဘယ်လိုပဲဖြစ်နေပါစေနော်သူတို့ဒီဘက်ကဘယ်လိုပဲဟိုဟာဖြစ်နေပါစေကျွန်တော်တို့ဘက်ကတော့ပုံမှန်တိုင်းကျွန်တော်တို့တွေဒီအကောင်ဆုံးကျူစားတော့မှာဖြစ်ပါတယ်ဘယ်တော့မှရက်တတ်တော့မှာမဟုတ်ပါဘူးတော်လန်ကြီးကိုဘယ်တော့မှကျွန်တော်တို့ကကြောခိုင်းတော့မှာလဲမဟုတ်ပါဘူးเนาะနောက်လုံးမျိုးအဝင်အထွက်မှာတဲ့စစ်ကောင်စီရဲ့စစ်စင်ရေးဂိတ်စခန်းကို PDF တပ်ဖွဲ့တွေကဒါကျွန်တော်တို့ဒီမီရှိုတိုက်ခိုက်လိုက်ပါတယ်ဒီဖေဖော်ဝါရီလဒီ26ရက်နေ့မှာပေါ့เนาะတနင်္လာရီတိုင်းတဝဲခရိုင်နောက်လုံးမျိုးနဲ့အဝင်အထွက်စစ်ကောင်စီရဲ့စစ်စင်ရေးဂိတ်စခန်းကိုဒေသခံပြည်သူကကွယ်တပ်ဖွဲ့ကယနေ့ဖေဖော်ဝါရီ26ရက်နေ့ညပိုင်းမှာဝင်ရောက်တိုက်ခိုက်ခဲ့ပါတယ်မီရှုရှင်းလင်းခဲ့တယ်လို့ဒေတာခံပြည်သူတွေကပြောပြပါတယ်။မန္တလေးမှာကရဲဘော်ကွက်တက်ရက်ကွက်မှာတာဝါတိုင်းတချိုးနဲ့မလွတ်ဆိုပြီးတော့မှတနအိအတွင်းမှာပဲပစ္စည်းတင်ခံပြီးအင်ဂျီ60ခန့်ဘူရူဇာနဲ့ထိုးချပြီးအကြမ်းဖက်စစ်ကောင်စီဘက်ကနေနော်သူတို့ဒီဘက်ကနေလှုပ်ဆောင်တာတွေတွေ့ရပါတယ်။ပြည်ကြီးတခုမြို့နယ်ရဲဘော်ကွက်တက်ရက်ကွက်ကိုယနေ့ဖေဖော်ဝါရီ26ရက်နေ့နနက်စင်တိုင်းမှာအကြမ်းဖက်စစ်ကောင်စီစစ်သားရဲနဲ့စီဗင်တွေကဝင်ရောက်ပြီးတော့မှတော်ဝတိုင်းနေအောက်ဘနာရောက်နေတဲ့ခင်ရပောက်ပီးသားလူနေအိမ်များအပဝင်6အင်ချီ60ဝန်းကျင်ကိုဘူရော့စာနဲ့ထိုးပါတယ်ဖျက်ဆီးသွားတယ်လို့သိရပါတယ်အချို့အိမ်များကတော့ပစ္စည်းတောင်ယူခြင်းမရပါဘူးဖျက်ဆီးခံရပါတယ်ဒေသခံပြည်သူတွေကပြောပြပါတယ်ခင်ဗျာအရာတော်မှာအကြမ်းမတ်စစ်ကောင်စီဖက်ဆစ်စစ်ကောင်စီတော်လှန်ရေးငါးမြင့်ဆောင်အရာတော်တပိတ်စစ်ကြောင့်ခြေတက်ဆန္ဒပြမှုတပိတ်တွေအောက်မြင်ပါတယ်ခင်ဗျာအကြမ်းမတ်ဆင်ရနာရှင်စန့်ကျင်ရေးမြိုင်မျိုးနယ်မှာခြေတက်ဆန္ဒပြမှုတပိတ်တွေလည်းအောက်မြင်ပါတယ်ခင်ဗျာရှင်မပြမှာဒီစစ်ရဟတ်ရင်နဲ့ပြက်ခတ်တိုက်ခိုက်ပြီးတဲ့နောက်မှာပဲချင်းမုံရွာမှာမူကျူအွေကလေးငယ်80ကျော်ကိုဒီတရားမွဲအကြမ်းစစ်ကောင်စီဘက်ကနေမှာဖမ်းဆီးခေါ်ဆောင်သွားတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာရှင်မပြမှာဖမ်းဆီးစစ်ကောင်စီတော်လှန်ရေးရွှေရသေးတပိတ်စစ်ကြောင်ခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ပြည်ကြီးတခုမှာလည်းဆရာတော်ကိုယ်တိုင်ဦးဆောင်တဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပြီးတော့မှမန္တလေးမှာရှိနေတဲ့တန်ခါတမကဆရာတော်တွေကလည်းဒီနေ့အကြမ်းစစ်ကောင်စီနဲ့ပတ်သက်ပြီးတော်လှန်ရေးညာတပိတ်တွေပြုလုပ်တာတွေအောင်မြင်ခဲ့ပါတယ်ရည်စကြုံနဲ့ပတ်သက်ပြီးတော့မှရေလေကျွန်းအုပ်စုကိုအကြမ်းမတ်စစ်ကောင်စီတွေကလက်နက်ကြီးငယ်များဖြင့်ဝန်ရောက်ပစ်ခဲ့ပါတယ်ပြည်သူတွေနေအိမ်တွေပျက်စီးခဲ့တယ်လို့သိရပါတယ်ခင်ဗျာ။ဗန်ပွေးရွာတောင်ဘက်မှာတပ်ဆွဲထားတဲ့အကြမ်းမတ်စစ်ကောင်စီတပ်ဖွဲ့ကိုဒေသကာကွယ်တပ်ဖွဲ့ကဝင်တိုက်တဲ့အခါမှာအကြမ်းမတ်စစ်ကောင်စီဘက်က10ဦးသေဆုံးပြီးကာကွယ်ရေးရဲဘော်တို့ကြာဆုံးတယ်လို့သိရပါတယ်နော်။မုံရွာမှာဖက်ဆစ်စစ်ကောင်စီတွန်လိုင်းလက်ဘရောင်းတောင်ပြည်သူများခြေတက်ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။စစ်ကောင်စီချင်းမုံကြီးမြိုင်မြို့တောင်နယ်ပိုင်းမှာတပိတ်စစ်ကြောင်ခြေတက်ဆန္ဒပြမှုတပိတ်တွေလည်းအောင်မြင်ခဲ့ပါတယ်။မုံရွာမှာအကြမ်းဖက်စစ်ကောင်စီတွန်လှန်ရေး LGBT တပိတ်စစ်ကြောင်ခြေတက်ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပြီးတော့မှပြည်သူ့ဘက်ကိုပြောင်းလာတဲ့ဒုတိယဗိုလ်မှူးကြီးတဦးကတော့ရုရှားပြန်နေလို့သိရပါတယ်။ပြီးတော့အနုမြူမဟာဘွဲရတဲ့ကျွမ်းကျင်တဲ့သူတွေပါဝင်တယ်လို့သိရပြီးတော့လီတက်မှတက်ချက်ကြီးတူလည်းစီရီယံဝင်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။ရီတာရှိမှာကျွန်းတဲ့ခူးထုတ်နေတဲ့ဒီစစ်ကားတွေဂိတ်စကန်တစ်ခုကို PDF တွေကဝင်ရောက်တိုက်ခတ်တဲ့အခါမှာသုံးသေးဆုံးပါတယ်နော်ချင်းတွင်းမြေမှာဥပိုင်ကုမ္ပဏီ
ပိုင်ကြောက်မီတွေးတင်တင်မောက်ကို PDF တွေတပ်ဖွဲ့တွေကမီရှုတိုက်ခိုက်ပလိုက်ပါတယ်ခင်ဗျာချင်းတွင်းမြစ်မှာရဲဘော်ကောင်းဆက်ဟင်းစိတ်သက်ဆွဲကင်တိုက်ပွဲဝင်ကြစားသားတွေနဲ့အတူချီတဲ့ဆန္ဒပြမှုတွေပိတ်တွေအောင်မြင်ခဲ့ပါတယ်ပြန်ဆုံမဲဆိုတော့မှရန်ကုန်တပိတ်ကလည်းရန်ကုန်မှာအကြမ်းမဆင်အာဏာရှင်စံကြီးချီတဲ့ဆန္ဒပြမှုပိတ်တွေအောင်မြင်ခဲ့ပါတယ်ရန်ကုန်မြောက်ကလာပါမှာအာဏာရှင်မရောက်နိုင်တဲ့ရုရှားသမ္မတပူတင်ကိုဆန့်ကျင်ဆန္ဒပြပါတယ်စစ်ကောင်စီအလံနဲ့ရုရှားအလံကိုမီးရှို့ဖျက်ဆီးခဲ့ပါတယ်ခင်ဗျာစစ်အာဏာရှင်ချိန်မုံရေး384ရက်မြောက်ကလေးမျိုးပင်မတပိတ်စီကြောင်းအောင်မြင်ခဲ့ပါတယ်ကန်နီဒေတာမှာကတော့ PDF ရဲဘော်တအူသမ္မတအခမ်းအနားနဲ့စစ်အာဏာရှင်ဆန့်ကျင်ကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ဖက်ကန်ဒီတာမှာစစ်အာဏာရှင်ချိန်မုံရေးနဲ့ KIA PDF NUG ထောက်ခံကြောင်းကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ကြိုက်တူအင်ကပူမှာတော့စစ်ကောင်စီရင်နဲ့တိုက်ခိုက်ခဲ့ရပြီးစစ်သားတိုက်ခိုက်တိုက်ဆုံများပါတယ်ခင်ဗျာရင်းမပင်မှာအကြမ်းတ်စစ်ကောင်စီတော်လှန်ရေးကိုတော့ရွာပေါင်းစုံချီတက်ဆန္ဒပြခဲ့ကြတယ်လို့သိရပါတယ်မော်ဘီလေတက်စကမ YAK 1130တိုက်လေနှစီဘုံခွက်ခံရမှုကလေတက်အရာရှိစစ်သားများဖမ်းခဲ့ရပြီးရေကြီးအိုင်မှာစစ်ဆီးခံနေရတယ်လို့သိရပါတယ်စစ်ကောင်စီလက်ပါစီ BGF 7313တန်ရင်ကပြစ်ခတ်တဲ့လက်နက်ကြီးထိမှတ်ပြီးတော့မှကပိကီရွာသားတဦးတေဆုံးပြီး၄ဦးထဏ်ရပါတယ်။တပ်မဟာတင့်နဲ့မြန်မာနဲ့လက်နက်ကြီးကြီးထိမှန်ပြောမှစာတင်ကြောင်းနဲ့နေအိမ်တလုံးပစ္စည်းတယ်လို့သိရပါတယ်ခင်ဗျာ။ဒဇယ်ချောင်းဦးရွာကိုအကြမ်းမဲ့စစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့အကြောင်းမဲ့ပစ်ခတ်တဲ့အတွက်ကြောင့်ရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။ရန်ကုန်မှာစန္ဒပြလူငယ်တွေဒါပစ်တက်ခံရပြီး၂ဦးကြီးကြီးစန္ဒပြတဲ့လူငယ်တဦးတော့ရန်ကုန်မှာစန္ဒပြတဲ့လူငယ်တဦးကပစ်တက်ခံရတယ်လို့သိရတယ်။နှစ်ဦးကတော့ကြည်ထီတယ်လူငယ်၅ဦးထပ်မနဲ့အဖမ်းကြပါတယ်မကွေးမှာကလေး20ကျော်ကိုဖမ်းဆီးပြီးတော့မှစစ်တပ်ကလိန်အင်ကာကိုစီးလိတ်မီးတို့ပြစ်စစ်ဆေးပြီးမတရားအကြမ်းဖက်တယ်လို့သိရပါတယ်ခင်ဗျာကုလသမဂ္ဂညီလာခံမှာစစ်ကောင်စီကိုစန့်ကျင်ခဲ့တဲ့တနည်းပြည့်အဖြစ်တန်အမတ်ကြီးဦးကျော်မထွန်းကိုလူရောက်မှရှိနေတဲ့မြန်မာတွေကဂုဏ်ပြုပါတယ်ခင်ဗျာရာဇဝင်မြိုင်းနဲ့မန္တလေးတမိုင်ဖက်စစ်အယူနဲ့ရေးထိုးမဲ့ပိုစတာကိုကန်ဆောင်ပြီးဆေးရနာရှင်ချေမုံကြီးမန္တလေးမှာဆန္ဒပြမှုပိတ်တွေအောင်မြင်ခဲ့ပါတယ်။မနေ့ပြန်မှာကျွန်တော်တို့ဒါဟို page အစ်စ်ဖွင့်ပေးပါမယ်။အဲ့တော့နေ့တိမြန်မာ page အစ်စ်နောက်ရက်တစ်ခုထပ်လုပ်ပေးပါမယ်။နော်။အဲ့တော့ကျွန်တော်တို့တွေအားလုံးက page လေးတွေကိုအဲတေးသေးချာချာလေးကျွန်တော်တို့တွေ follow up လုပ်ထားပေးကြပါနော်။ဟုတ်ပြီလား။ဘာဖြစ်လို့လဲဆိုတော့ရှေ့လျှောက်ကတိုက်ပွဲကပြင်းလာဖို့ပဲ။အဲ့တော့မြေပြင်မှာလည်းပြင်းမယ် online မှာလည်းပြင်းမယ် online ကလည်းမကြမဟိုဘယ်လိုပြောမလဲအာမနာတယ်ပြောမှာအဲ online မှာလည်းကျွန်တော်တို့ကတိုက်ပွဲတွေဖြစ်ကြမှာဆိုတော့လေနော်အဲ့တော့မြေပြင်မှာလည်းတိုက်ပွဲတွေပြင်းထန်မယ် online မှာလည်းတိုက်ပွဲတွေပြင်းထန်မယ်အဲ့တော့မြေပြင်မှာလည်းပြင်းထန်မယ် online မှာလည်းပြင်းထန်မယ် Facebook ကသူ့အတူတူဂျပန်30မကားလို့ဘဏ္ဍလိုက်ပဲပဲဘိုင်းပဲပြပြကျွန်တော်တို့တွေအားလုံးကကိုယ့်ရဲ့ဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဒီတော်လန်ကြီးကိုအဆုံးထိတိုက်သွားဖို့ပဲเนาะအဲ့တော့ Facebook ကသူ့အနေနဲ့သူ3ရက်ပဲပိတ်ပိတ်4ရက်ပဲပိတ်ပိတ်9ရက်ပဲပိတ်ပိတ်တနပဲပိတ်ပိတ်ကျွန်တော်တို့အားလုံးကတော့ဒီနေ့ live လွှင့်လို့ရှိရင်ဒီနေ့ပြန်ပါပဲเนาะအဲ့တော့ကျွန်တော်တို့အားလုံးကဘာလဲဆိုလို့ရှိရင်ဒီ online ကလည်းကျွန်တော်တို့တိုက်ပွဲကတောက်လျှောက်ဝင်ရမှာပဲပြောရမှာပဲဆိုရမှာပဲเนาะဗဇက်ပေါက်တွေကတော့တော်လန်ကြီးမပြီးမချင်းရတော့ကျွန်တော်တို့တွေကပိတ်ထားလို့ရမှာမဟုတ်ဘူးเนาะဟုတ်ပြီလားအဲ့တော့မနေ့ပြန်ကြောက်လို့ရှိရင်ကျွန်တော်တို့ဒါပိတ်တစ်ခုကိုဖြတ်ဖွင့်ပေးအောင်မယ်အဲ့ကျွန်တော်တို့ဒီဟိုပိတ်တစ်ခုကတော့အဟိုအလောက်ပိတ်ခံရတယ်ရက်30တခုပိတ်ခံရတယ်เนาะနောက်တဲ့ပိတ်တခုကတော့ကျွန်တော်နောက်တဲ့ဟိုအလောက်73ရက်လောက်ဆိုပြန်ပွင့်ပြီเนาะ follower 2သိန်းလောက်ရှိရဲ့เนาะ2သိန်းနီးပါးလောက်ရှိရဲ့ပိတ်တခုကတော့နောက်တဲ့73ရက်လောက်ဆိုလို့ရှင်ပြန်ပွင့်လိုက်မယ်မနေ့ပြန်မှာထပ်ပြီးတော့မှာပိတ်နောက်တဲ့တခုထပ်ဖွင့်ပေးမယ်နေ့တိမြန်မာပဲဖြစ်ပါတယ်အဲ့တော့နေ့တိမြန်မာပဲဖွင့်ပါဘယ်တော့မှမပြောင်းဘူးအဲ့တော့ live မတွေ့လို့ရှိရင်နေတဲ့မြန်မာ live ဆိုပြီးတော့ရေးလိုက်အဲ့ဒါချက်ချင်းတွေ့လိမ့်မယ်ဟုတ်ပြီလားအဲ့ဒါပဲအဲ့တော့ကျွန်တော်တို့က Facebook ကိုပြန်သုံးတဲ့အဆင့်ဖြစ်ရမယ် Facebook ကိုပါလဲပြန်သုံးတဲ့အဆင့်ဖြစ်ရမယ် Facebook ကိုပြန်အသုံးချတဲ့ Facebook ကဒဏ်ခတ်လို့စိတ်ပြတ်တဲ့အတိုင်းဝိုင်းထဲမှာကျွန်တော်တို့ကမရှိရဘူး Facebook ကိုပြန်အသုံးချမယ်ဒါပဲဟုတ်ပြီလား Facebook ကိုပါလဲပြန်အသုံးချမယ် तू ဘာဖြစ်လဲဆိုတော့ကျွန်တော်လက်အလကားသုံးတာမဟုတ်လीနော်ဒီရည်အားလုံးကဒန်တာတွေပတ်စံတွေပေးရတယ်။နော်ငွေကြေးကုန်ကြခါနဲ့ဒါတွေနဲ့အဲ့လိုမျိုးကျွန်တော်တို့ကလောက်ရတာဆိုတော့ကျွန်တော်တို့လည်းလကားသုံးတာမဟုတ်ဘူး။နော်အဲ့တော့ Facebook ကနောက်ပိုင်းမှာနည်းနည်းလေးကဘာတွေဖြစ်လာလဲဆိုလို့ရှိရင် तू အကယ်၍ account 30ပိတ်ပြီတဲ့ဆိုရင်တော့ဒီ post ဒီလိုအကြောင်းဖြစ်တယ်ဒီအကြောင်းအကြောင်းဖြစ်တယ်အဲ့ဒီအတွက်ကြောင့်
ငါဒီဘုတ်ကိုဒီဒီဒီဘုတ်ကိုပယ်ရှားလိုက်မယ်เนาะဆိုလို့ရှိရင်ဒါပြီးရောပေါ့ဟိုရပ်ပေါင်း30ကျော်ပါရင်မလို့ကျွန်တော်ပြောချင်တာ Facebook ကနောက်ပိုင်းမှာအရန်ပြင်းထန်လာတယ်အရန်ပြင်းထန်လာပြီးတော့မှသူပိတ်ပလိုက်တာအဲ့လိုမျိုးတွေမစင်တော့အဲ့လိုမျိုးတွေဆိုတော့လေဟိုအတ္တမနဲ့ဓမ္မနဲ့သူသိနေတာပဲမြန်မာနိုင်ငံမှာတလောက်အကြမ်းဖက်နေတဲ့ဟာကြီးကိုပြောနေကျွန်တော်တို့မှာဒါလက်နက်တောင်မကိုက်ပါဘူးပါဇက်ပေါက်နဲ့ပဲပြောတာပါအဲ့တော့ပါဇက်ပေါက်နဲ့ပြောနေတဲ့ဟာကိုရပ်ပေါင်း30သူကသွားပိတ်နော်ပါဇက်ပေါက်နဲ့ပြောနေတဲ့ဟာကိုရပ်ပေါင်း30သွားပိတ်တယ်ဆိုတော့ဒါ Facebook Facebook ကနေအဲ့လိုမျိုးမလွယ်ဘူးနော် Facebook ကလည်းအာကြီးအာကြီးပိတ်မယ်ဆိုတာကြီးပဲအဲ့ပိတ်လေငါတို့ကတော့ဒီသူ့ဘလို့ပြန်အသုံးချမလဲဆိုတာကိုပဲကျွန်တော်တို့ကပြန်ပြီးတော့မှလောက်ရမယ်အနေထားမျိုးပဲเนาะဟုတ်ပြီလားအဲ့တော့မြန်မာနိုင်ငံမှာအဲ့လိုမျိုးပဲဟိုမြန်မာနိုင်ငံတော့ OB ဆိုလို့ရှိရင်ဒီလိုအခက်အခဲတွေတော့ရှိတယ်ဒီလိုဟာတွေပွန့်ပွန့်လင်းလင်းပြောပြီဆိုလို့ရှိရင်အဲ့လိုမျိုးဟိုကပိတ်လိုက်ဒီကပိတ်လိုက်အဲ့လိုမျိုးအဲ့အဲ့ဒါတွေပေါ့เนาะဒါပေမဲ့ Facebook ကနေသူတို့ဖြတ်လိုက်တဲ့အဲ့ live တကူက YouTube မှာရှိလိမ့်မယ် YouTube မှာလောက်ရမဖြတ်ဘူးเนาะ YouTube မှာရှိတယ်အဲ့တော့မနေ့ပြန်ကြလို့ရှိရင်ပေးအစ်စ်ဖွင့်ပေးမယ်အစ်စ်ဖွင့်ပေးမယ်เนาะအစ်စ်ဖွင့်ပေးမယ်အစ်စ်ဖွင့်ပေးမယ်မနှက်ပြညကြလို့ရှင်အဲကြော်ညာပေးမယ်เนาะအဲ့ဒီမှာကျွန်တော်ဟို follower လောက်ထားလိုက်เนาะအဲတလားဆိုတော့တကူကကျွန်တော်ဟို follower 2,000 လောက်ရှိရတာကြတော့ဟိုလောက်ပေါ့နောက်တစ်73ရက်လောက်73ရက်လောက်ဆိုသူသူရပြီနောက်တစ်ခုကတော့တလားသူပိတ်တယ်အေးပိတ်กว่าเนาะဘာကြောင့်ပိတ်တယ်လဲတလားလင်းယုံပြစ်တဲ့အကြောင်းကိုကောင်းကောင်းရှင်းပြလိုက်လို့လင်းယုံဘာလက်နဲ့နဲ့ပြစ်လို့ရတယ်ဆိုတော့အကြောင်းကိုရှင်းပြလိုက်လို့ပိတ်သွားတာ Facebook တင်အဖွဲ့မှာမြန်မာစောင့်ကြည့်နေတဲ့ကောင်တွေရှိတယ်စောင့်ကြည့်ရုပ်တယ်မြန်မာဒီ Facebook တင်အဖွဲ့ထဲမှာမြန်မာ network channel နဲ့ပတ်သက်ပြီးစောင့်ကြည့်နေတဲ့ကောင်တွေရှိတယ်အသက်ကုန်စောင့်ကြည့်ရုပ်တာဒီကောင်တွေနော်ရှိတယ်နော်ပိတ်စရာမရှိနော်ဒီ Facebook တင်အဖွဲ့ထဲမှာအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှလူရှိနေပြီတဲ့လားဒီ Facebook တင်အဖွဲ့တွေမှာရှိတော့တယ်เนาะအဲဒီကောင်နေစီစစ်လေကျွန်တော်ပြောပြီးသားစီစစ်လေကျောင်းမြန်မာနိုင်ငံမှာဘာတွေဖြစ်နေရလဲဒါတိအားလုံးကအားပေးစကားပြောတယ်ဘာတွေလုပ်တဲ့နေဘလို့ဟာတွေရှိတဲ့နေဒါတွေပြောတာကိုပိတ်တယ်ဂျေဇစ်တင်ပါတယ်မနေ့ပြန်မှာကျွန်တော်တို့ပြန်ဆောင်ရအောင်အဲဒီကျွန်တော်တို့အသစ်ဖွင့်ပြီးသွားလို့ရှိရင်ကျွန်တော်အမြဲတမ်း breaking news ကစပြောရမယ်เนาะbreaking news ကစပြောတော့မယ်ဆိုတဲ့အခါမှာဟောပါဗောဒီအချိန်မှာဘာတွေဖြစ်နေလဲဒီအချိန်မှာဘာတွေဖြစ်နေတယ်လဲဆိုတဲ့ဟာကိုတရက်တရက်ကိုတောက်လျှောက်ပြောပြမယ်အချိန်တိုင်းပြောပြမယ်เนาะကဲကျေးဇူးတင်တယ်ဒီညတော့ဒီလောက်နဲ့ပဲဆိုတော့နားပြစီเนาะကျေးဇူးတင်ပါတယ်အေးတော့ဘုံဆက်ရွက်အောင်ရမယ်